မွန်ပြည်နယ်ကကိုဗစ် -19 လူနာအမတ်29ကိုထပ်မံဓာတ်ခွဲစစ်ဆေးရာယောဂပိုမတွေ့ရှိတော့ဘူးလို့ပြည်နယ်ပြည်သူ့ကျန်းမာရေးဦးစီးဌာနကတင်ပြထုတ်ပြန်ပါတယ်။မော်လမြိုင်အထွေထွေယောဂကုသရေးုံကြီးမှာစီကူတာမှုခံယူနေရတဲ့ကျမ်းမြော်မျိုးနယ်ကျွန်းရွာမှနေထိုင်တဲ့လူနာအမတ်29ကိုတတိယအကြိမ်ဖြစ်ထပ်မံဓာတ်ခွဲစစ်ဆေးရာယောဂပိုမတွေ့ရတော့တာပါ။အဆိုပါလူနာကိုဧပြီလ22ရက်နေ့ကလည်းဒုတိယအကြိမ်ဓာတ်ခွဲစစ်ဆေးခြင်းအရယောဂပိုမတွေ့ရှိခဲ့တာပါ။လက်ရှိမှာလူနာအမတ်29ဟာကျန်းမာရေးကောင်းမွန်နေပြီးသူ့ကိုဆေးရုံ ဟာဆောက်ကြည့်တော့မှဖြစ်ကအိပြန်ရအောင်လေ home quality အ ਨੇ စုံတပတ်ထားရှိသွားမယ်လို့မွန်ပြင်းနေပြည်သူ့ကျန်းမာရေးဦးစီးဌာနမှဒေါက်တာထွန်းအောင်ကြီးကပြောပါတယ်တတိယဂျင် negative ပါလို့သူ့တို့တော့ကျွန်တော်တို့ကသိတော့91ရဲ့ကြည်အောင်အ ਨੇ စုံ91ရဲ့ကြည်အောင်လို့သူရဲ့ကျန်းမာရေးဌာနကစောင့်ကြည့်မှာပေါ့အဲ့လောက်ကပြီးခိုးလိုက်လို့စဉ်းပြီးတော့လုနာအမတ်99ဟာချိုက်မြော်မျိုးနဲ့ကျုံးရွာပေါ်တော်မှုစုမှနေထိုင်တဲ့အသက်94နှစ်အရွယ်အမျိုးသမီးတဦးဖြစ်ပြီးတော့ထိုင်းနိုင်ငံကနေပြန်လာထားသူတဦးလည်းဖြစ်ပါတယ် ကျမ၏အင်္ဂစားဝန်ကြီးဌာနကပြည်ခရဲ့အပြည့်ဆယ်ရက်နေ့ကထုတ်ပြန်ကျဲအရလူနာအမှတ်29ကိုကိုဗစ် -19 လူနာအပြည့်သတ်မှတ်ထားတာဖြစ်ပါတယ်။လက်ရှိမွန်ပြည်နယ်မှာစောက်ကြည့်လူနာ16ရက်ဓာတ်ခွဲနမူနာကိုဒီကနေ့မနေ့ပိုင်းကပို့ဆောင်ထားတယ်လို့ပြည်နယ်ပြည်လုကျမ၏ဦးစည်းဌာနမှဒေါက်တာထွန်းကြည်ဌာနကနေသိရပါဗျ။